မင်္ဂလာပါရှင်ကျွန်မနာမည်တီရိယာမား Women Transforming Myanmar ရဲ့ CEO နဲ့ Founder ဖြစ်ပါတယ်အာကျွန်တော်တို့ Women Transforming Myanmar ကစီးပွားရေးလုပ်ငန်းလုပ်နေတဲ့အမျိုးသမီးတွေနဲ့လုပ်ငန်းကွန်မှာရှိနေတဲ့အမျိုးသမီးတွေအတွက်စီးပွားရေးလုပ်ငန်းတွေဖွံ့ဖြိုးတိုးတက်အောင်ဝင်ငွေတွေတိုးတက်လာအောင်လို့ကူညီပေးနေတဲ့အဖွဲ့ဖြစ်ပါတယ်။အာကျွန်တော်တို့ WTM ကနေပြီးတော့ Business Training နဲ့ Business Consultation Service တွေပေးပါတယ်။ Now Mentoring Coaching Service တွေလည်းပေးပါတယ်။ International အဖွဲ့အစည်းနဲ့ပူးပေါင်းပြီးတော့ Gender Equality Leadership Program နဲ့ Capacity Building Program တွေလည်းဆောင်ရွက်ပါတယ်။အာဒီဟာ online story လေးမှာပါဝင်ခွင့်ရတဲ့အတွက်အများကြီးပဲဝမ်းသာပါမယ် Myth busting အကြောင်းကိုပြောမယ်ဆိုလို့ရှိရင်လေဒါကဒီအမျိုးသမီးတွေက ID နဲ့ပတ်သက်လို့ရှိရင်တိတ်ပြီးတော့မသိကြဘူး technology နဲ့ဆိုလို့ရှိရင်အလန်းဝေးတယ်အမျိုးသမီးတွေဆိုလို့ရှိရင်စက်ပစ္စည်းတွေဆိုမကင်တတ်ဘူးအဲ့လိုမျိုးပြောကြတယ်ပေါ့နော်အဲ့တော့ကျမအမြင်ပြောရလို့ရှင်တော့အထိုက်အလျောက်လည်းမှန်ပါတယ်အဲကျမတို့ဒါကရန်ကုန်တမျိုးတည်းနဲ့ကြည့်လို့မရဟုတ်တယ်မလားတနိုင်ငံလုံးအတိုင်းအတာနဲ့ကြည့်မယ်ဆိုလို့ရှင်ခုနပြောတဲ့ဟာကပေါ့နော်ဒီဘယ်လိုပြောရမလဲအမျိုးသမီးတွေဆို ID နည်းပညာတွေမရကြဘူးလို့ပြောဒီလိုမျိုး stereotype ဖြစ်နေတဲ့ဟာကတကယ်တမ်းကျတော့တချို့တဝက်လည်းနေရီမှာကြည့်မယ်ဆိုလို့ရှင်အမျိုးသမီးတွေကဒီကချာအောက်မှာပဲဆက်ပြီးတော့သွားနေတာအများကြီးရှိသေးတယ်။အိမ်လုံးတွေလုံးရမယ်အမျိုးသမီးဆိုအိမ်လုံးလုံးရမယ်တာသမီးတို့ထိန်းသိမ်းဆောင်ရှားရမယ်မိသားစုကိုကြည့်ရှုဆောင်ရှားရမယ်ဆိုတာကဒါကအမျိုးသမီးရဲ့အဓိက main job ဖြစ်နေတယ်။ဖြစ်တော့သူ့အမျိုးသမီးတယောက်ကတနေ့တနေ့မှာ DIY နဲ့ပဲအလုပ်များနေတော့ခါကြာဘာမှလဲသူ့မှာအချိန်ဒီ internet တွေကိုသုံးပြီးတော့ခါကြာတော့ဒီ tools တွေကိုသုံးပြီးတော့ခါကြာတော့သူ့ရဲ့လေ့လာဖို့ဟုတ်တော့အမပြောချင်ကျမပြောချင်တာကတော့ဒီ access to technology ပေါ့နော်နည်းပညာကို access လုပ်ဖို့အတွက်ကိုအခွင့်အရေးကနည်းနေတာမျိုးဖြစ်နေတာပေါ့နော်နောက်ပြီးတော့ access to knowledge ပေါ့ knowledge တွေရဖို့ကလည်းအခွင့်အရေးနည်းနေတဲ့နေရာတွေအများကြီးရှိရဆိုတော့ခါကြဒါ mid busting ဖြစ်နေသေးရလဲဒါအထိုက်လျောက်မှန်နေပေါ့နော်ဒါပေမဲ့တကဘာလုံးနဲ့ရှင်ပြီးတော့တကဘာလုံးကိုကြည့်ကြည့်လိုက်ပါဒီတော့ဒီတကဘာလုံးကြီးကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီကဘာပေါ်မှာ IT နည်းပညာတွေနောက်ဒီနေရာရင်းပညာတွေ digital platform တွေ digital နဲ့ပတ်သက်တဲ့ဒီလုပ်ငန်းခွင်တွေမှာအမျိုးသမီးတွေအများကြီးပဲအလုပ်လုပ်နေရအောင်တွေ့ရမှာပါ Google မှာဆိုလို့ရှိရင်လည်းအမျိုးသမီးတွေအများကြီးပဲအလုပ်လုပ်နေကြတာပဲ Tesla company မှာလည်းအမျိုးသမီးတွေအများကြီးပဲအလုပ်လုပ်နေကြတာမြန်မာအမျိုးသမီးတွေတောင်မှပဲ Tesla မှာအလုပ်လုပ်နေတဲ့အမျိုးသမီးရှိပါတယ်ဆောက်ခါကျတော့ဒါအမျိုးသမီးတွေကဒါတွေကိုမကျွမ်းကျင်တာမဟုတ်ပါဘူးအမျိုးသမီးအနေနဲ့ကဒီပညာတွေကိုကျွမ်းကျင်ဖို့အတွက်တချို့နေရာတွေမှာကအခွင့်အလမ်းနေနည်းနေသေးတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ခါကျခုနကာချာအရာ tradition အရာပေါ့နော်။ဒီအခွင့်အလမ်းနေနည်းနေတာပါ။အမျိုးသမီးတွေအနေနဲ့ကလေဒီ digital platform ပေါ်ကနေဝင်ငွေရှာဖို့အတွက်ကဘာအခက်အခဲဆုံးလဲဆိုလို့ရှိရင်ဒါကျမအမြင်ကတော့ပေါ့နော်။ခက်ခဲနေတာကတော့ဒီ skill technical skill မဟုတ်ဘူး။အမအကောင့်နဲ့ skills ကိုကျွမ်းကျင်တဲ့အမျိုးသမီးတွေကဒီအကောင့်နဲ့ skills ကိုလုံးဝကျွမ်းကျင်တယ်။အဲဒီ digital content ကို create လုပ်တဲ့အမျိုးသမီးတွေဆိုလို့ရှင်လဲ content ကိုတကယ်ကို create လုပ်နိုင်တယ်။ဒါကအမျိုးသားရင်နဲ့ရင်မောင်းတန်းနိုင်တဲ့အဲအလုပ်တွေအများကြီးပဲအမျိုးသမီးတွေလုပ်နိုင်တာရှိရပေါ့နော်။ဒါပေမဲ့ဒီ digital ပေါ်တက်လာပြီးတော့ဒီဝင်ငွေရှာဖို့အတွက်ကြာခက်ခဲနေတာဘာကြောင့်လဲဆိုတော့ခုနပြောသလိုမျိုးအရန်ဟိုကိုကတခြားအလုပ်ကင်နေတဲ့အခြားအလုပ်ပေါ့နော်မကာချာအရအမျိုးသမီးအလုပ်ဆိုတော့အိမ်အလုပ်တွေသားသမီးအလုပ်တွေ family အလုပ်တွေနဲ့များနေတဲ့အခါမှာ exposure နည်းနေတာပေါ့ဒီနေရာကိုကလိနေဖို့ဒါတွေသုံးနေဖို့အတွက်အချိန်မလောက်ဘူးအဲ့လိုမျိုးဖြစ်နေရပါတော့အဲ့တော့နောက်တစ်ခုကကြတော့မရဲဘူးပေါ့ဒီဟာဆိုလို့ရှိရင်လည်းဒါပဲသုံးနေရမှာ Facebook ဆိုလည်း Facebook သုံးနေရပါတော့အဲ့တော့ဒီနေရာမှာကျွန်မရဲ့အတွေ့အကြုံလေးကိုပြောပြခြင်းနဲ့ပေါ့နော်ကျွန်မကလည်းအရင်တော့က corporate တွေမှာလုပ်ခဲ့တယ်ကိုယ်ပိုင် business ကို2019မှာလုပ်ခဲ့တယ်ဆိုပေမဲ့ဒီ tools တွေနည်းပညာရဲ့ digital platform တွေပေါ်မှာတိတ်မရဘူးဒါပေမဲ့တကယ်တကယ် covid လည်းဖြစ်တယ်အပြင်လည်းမထွက်ရတော့ဘူးဆိုတော့ဒီမှာတော့zoom ကိုစသုံးရမယ်ဆိုတဲ့အချိန်မှာ zoom ကိုမကြားတော့မကြားဘူးအရင်တော့အဲ့မဲ့စသုံးရတဲ့အချိန်မှာသုံးကြည့်လိုက်တော့ခါကျတော့ဘာတွေ့ရလဲဆိုတော့ဘာမှလည်းခက်ခဲတဲ့အရာမဟုတ်ဘူး zoom သုံးနေဆိုတာလည်းဘာမှမခက်ခဲဘူး။နောက်ခုနောက်ပိုင်း ChatGPT သုံးနေဆိုလို့ရှိရင်မသုံးဘူးတဲ့သူသားခက်ခဲနေလိမ့်မယ်။အခုဆိုခုနကကျွန်မ mention လုပ်ဘူးတယ်ပေါ့လုပ်ခဲ့တယ်ပေါ့နော် ChatGPT is my new best friend အောင်ဖြစ်နေပြီ။တစ်ချိန်လုံး ChatGPT နဲ့ပဲစကားပြောနေရလို့လေ။အဲ့လိုမျိုးပေါ့အဲ့တော့မလုံနိုင်တာမဟုတ်ဘူး you can do it ဒါပေမဲ့စလုံးလိုက်ဖို့ပဲလိုတယ်။ငါလုံနိုင်တယ်ဆိုတာသိဖို့ပဲအရေးကြီးရပေါ့နော်။ကျွန်တော် Facebook တောက်လျှောက်သုံးနေရဲ LinkedIn ကိုမပြောင်းချင်ဘူး LinkedIn ဆိုမသုံးတတ်ဘူး။
ထင်နေတာတကယ်တမ်းကျတော့ကျွန်တော်တို့သုံးကြည့်လိုက်ပါ Facebook ကိုမသုံးဘူးခင်တုန်းကလည်းကျွန်တော်တို့ Facebook ဆိုတာဘာကြီးလဲဆိုပြီးတော့ခါကြတော့ဒီလိုပဲစမ်းပြီးတော့စသုံးတာပဲအခုဆို Facebook ဆိုတာကိုယ့်ရဲ့ daily life မှာမရှိမဖြစ်ဖြစ်နေပြီအဲ့တော့ LinkedIn ဆိုတာလည်းသုံးလို့ရတယ်သုံးကြည့်ပါ LinkedIn ဆိုတာလည်းဘာမှမခက်ခဲဘူးခုန ChatGPT ဆိုတာလည်းမခက်ခဲဘူး Order AI ဘာမှမခက်ခဲဘူးအားလုံးကဖြည်းဖြည်းချင်းဒီ tools တွေကိုကိုယ်ကစပြီးတော့သုံးဖို့ပဲအရေးကြီးတယ်အဲ့တော့ကျွန်မအကြံပေးချင်တာကတော့တကယ်လို့ပေါ့နော်ဒီ online ပေါ်ကနေဒီ online platform ပေါ်ကနေဝင်ဝင်ရှာရတော့မယ်ဒါမှမဟုတ်လို့ရှင်လဲရှာမယ်လို့ဆုံးဖြတ်ထားတယ်ဆိုလို့ရှင်အဲသူများတွေဘာသုံးနေရလဲဆိုတာလဲလေ့လာပါအဲ့ဒါတွေအကုန်လုံးကို practice လုပ်ပြီးစပြီးတော့သုံးကြည့်ပါနောက်ပြီးတော့ခါကြတော့ခုနပြောရပေါ့နော်ကျမတို့လိုမျိုး network တွေနဲ့လဲချိတ်ဆက်ပါ network တွေချိတ်ဆက်ပြီးသူများတွေကဘာလုပ်နေရလဲဘလုံးနည်းနဲ့ဝင်ဝင်တွေရနေလဲဘာ app တွေဘာ tools တွေကိုသုံးနေကြလဲဒီမှာရင်းလဲသွားပြီးတော့လေ့လာလို့ရပါတယ်လို့ပြောချင်ပါတယ်